Aloma Minglava, reorder question number 13, global market ko to practice logic jame. Step number 1, skim and scan low me. Skim and scan low like the comma e-waste, so that it repeated pinny. So that is the e-waste a jump me. Step number 2, topic sentence shame. Topic sentence shabu sajang chin zero patchime. The current global production of e-waste is estimated to be million tons per year, with most e-waste being produced. That is detail ayan phit de po no e-waste ka balaw thok long ne de be neya ma ri so da ayan ko specific phit de tu ye information de basic ko shin pya tha phit de twa jaung mo lo da di topic sentence phit nai law bu po no sa jaung ka the reorder paragraph ka e-waste အကြောင်းဟုတ်တာဖြစ်ပေမဲ့ဒီထဲမှာဒီအကြောင်းဒီအသေးစိတ်ရှင်းပြတာမို့လို့ဒါဒီ topic sentence မဖြစ်နိုင်တော့ဘူး The global market for electrical and electronic equipment continues to expand while the lifespan of many products become shorter ဒီစာကြောင်းဒီဖတ်ကြည့်လိုက်တော့ electrical electronic equipment တွေသုံးတာဖြစ်တဲ့အတွက်ကြောင့်မို့သုံးတာများလာတာဖြစ်တဲ့အတွက်ကြောင့်မို့တခြား product တွေရဲ့တက်တန်းကတိုးလာတယ်ဆိုတော့ဒီဟာဒီခဏထားမယ်ပေါ့နော်မတေချာဘူး consequently နဲ့စရဆိုရင်တော့တေချာတယ်ဒီစာကြောင်းဒီ topic sentence ဘယ်လိုမှမဖြစ်နိုင်ဘူးသူကနောက်တစ်ကြောင်း in Europe e-waste is increasing at 3 times to 5% a year, almost 3 times faster than ဒီဟာဒီလေ Europe မှာ e-waste ကဘယ်လောက် percent ဖြစ်တယ်ဘယ်လောက်တိုးတယ်တခြားအရာတွေနဲ့ရှင်းရင်ဘယ်လိုဖြစ်တယ်ဆိုပြီးမှသူက specifically ရှင်းပြထားတာဖြစ်တဲ့အတွက်ကြောင့်မို့ဒီစာကြောင်းလဲ topic sentence ဖြစ်နိုင်ဘူးဒါလဲ topic sentence ဖြစ်နိုင်ဘူးဒါလည်းမဖြစ်ဘူးဒါလည်းမဖြစ်ဘူးဆိုရင်နော်ဒီစာကြောင်းကို topic sentence အနေနဲ့ယူလိုက်မယ်ပြီးရင်တစ်ခေါက်ပြန်ဖတ်ကြည့်လိုက်မယ် Global market for electrical and electronic equipment continue to expand while the lifespan of many products become shorter. E-waste ဆိုတာဘာကြောင့်မို့ဖြစ်လာရတယ်လဲဆိုတာဒီဟာပေါ့နော်လူတွေက electrical electronic equipment တွေသုံးတာများလေ global market မှာပေါ့နော်တကဘာလုံးတိုင်းတာအနေနဲ့ဒါတွေသုံးတာများလေတခြားရဲ့ products တွေနည်းလာတယ်ဆိုတော့ပြီးတော့သူ့ရဲ့ topic sentence ရပြီဆိုရင်သူ့ရဲ့ address ရှာမယ်ဆိုတော့ global market ဒီမှာ current global production global matching words method နဲ့ဒီမှာ current global production global market မှာသုံးလာတဲ့အတွက်ကြောင့်မလို့ global production of e-waste ကဒီလောက်ရှိတယ်ဒီထဲမှာ Europe ရဲ့ United States ရဲ့ Australia ရဲ့ကနေထုတ်တဲ့ e-waste ကအများဆုံးဖြစ်တယ်ပေါ့အများဆုံးဖြစ်တယ်ဆိုပြီးမှပြောထားတယ်ဒီမှာ e-waste in Europe ဒီမှာ e-waste in Europe e-waste matching words method နဲ့ pairing ရှာလိုက်မယ်ပြီးရင်ပြန်ဖတ်ကြည့်မယ် in Europe e-waste is increasing at 3 to 5% a year almost 3 times faster than the total waste stream ဆိုတော့ဒီမှာဒီက Europe ရဲ့ United States ရဲ့ Australia ရဲ့က e-waste အများဆုံးe-waste ကိုအများဆုံးထုတ်တယ်ဆိုတဲ့ညမှာဒီမှာ Europe တစ်ခုတည်းကိုပဲပြန်ပြီးမှအသေးစိတ်ပြောထားတာပေါ့နော် Europe မှာဆိုလို့ရှိရင်တစ်နှစ်ကို3 to 5% အထိတက်လာပြီးမှဒီ e-waste ကတခြား waste stream တွေထပ်ပို့ပြီးမှတော့မြန်နေပေါ့တက်လာတဲ့နှုန်းကပိုပြီးမှမြန်နေဆိုပြီးမှ e-waste ကို Europe မှာဖြစ်တဲ့ e-waste ကိုသိစိတ်ပြန်ရှင်းပြထားတယ်ဆိုတော့ဒီမှာနောက်ဆုံးတစ်ကြောင်းပဲကြံနေဒါဒီနောက်ဆုံး conclusion ပေါ့နော် consequently large amount of e-waste are constantly generated worldwide posing an increasing global challenge for their disposal အဲဒီလိုပဲတကဘာလုံးပေါ့နော်တကဘာလုံးတိုင်းတာအနေနဲ့ e-waste တွေတဖြည်းဖြည်းများလာတာဒီတကဘာလုံးအတွက် challenge ပေါ့နော် challenge ဖြစ်စေတယ်ဆိုတော့ပြန်ဖတ်ကြည့်လိုက်တဲ့အခါမှာလည်းဒါဒီသူဟာနဲ့တူအတိတ်ပဲလေးဆက်ဆက်မှုလေးရှိတယ်ဖြစ်တဲ့အတွက်ကြောင့်မို့လို့အဖြေလေးကို confirm လုပ်လိုက်မယ် okay အဖြေအားလုံးမှန်ပါတယ် matching words နည်းနဲ့ pairing ကိုရှာမယ် pairing ကိုရှာပြီးရင်အကြောင်းချင်းစီကိုပြန်ဖတ်ကြည့်လိုက်ပြီးမှအတိတ်ပဲဒီချောမူဝေဖြစ်နေတယ်ဆိုရင် confirm လုပ်လိုက်တဲ့အခါမှာအဖြေကမှန်သွားပါတယ်ဆိုဒီလိုနည်းနဲ့ reorder ကိုဖြည့်ရှင်းနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်